progression နဲ့မှာပဲ chord လေးတွေနည်းနည်းပြောင်းပြခြင်းပဲခုနဒီပါတဲ့ chord တွေက E B ပေါ့နော် C sharp A ပေါ့အဲ့မှာ C sharp minor 7ကိုလက်ကလေးလေးထည့်လိုက်မယ်နော်အဲ့တော့ဒါတမျိုးပြောင်းသွားပြီခုန C sharp minor 7နဲ့ဒီမှာအဲ့လေးပြသွားမယ်ပြီးရင်နောက် chord တစ်ခုလောက်ကျွန်တော်ထပ်လုပ်မယ်ဒီမှာသူဒီမှာပါပါနော် F sharp minor ကိုင်းနေနေမှာ F sharp minor ဒီလိုလေးပေါ့နော်လမ်းညွှန်းတစ်ချောင်းနဲ့ဒီမှာ bar chord ပြီးရင်ဒီမှာနှစ်ခုကိုင်းအောင်နော်ဒီ F sharp minor နေရာမှာ open string 1 and 2 open string နဲ့တီးမယ်ပြီးရင်3ကြိုးပါလမ်းညွှန်းလေးပြီးမယ်3ကြိုး2အကွက်4ကြိုး4အကွက်လက်တန်းနဲ့5ကြိုး4အကွက်လက်တကြွယ်ဟုတ်တယ် F sharp minor 11ဖြစ်သွားတယ်နော်အဲ့ဒီကြည့်ရအောင်နော်ဘာလို့ကဒီကနာရဲ့တဲ့တော့ဘယ်လိုပဲငါတဲ့မင်းနဲ့ဆိုတာကြည့်တယ်ပေါ်လိုက်မလို့နေအတရားရဲ့မင်းရဲ့ရှိနေလေဒီကွေနဲ့တတ်ကြရchord ရတာပဲအဲ့တော့ note progression တခုကြည့်ရအောင် A minor F C G ပေါ့နော်ဒီ progression ရလည်းအရင်သုံးများသူတပင်းတော့ rock တခြင်းတွေပြီးရင်အလွမ်းဆွေးတခြင်းတွေမှာနော်သုံးများတော့ okay ဒီမှာလည်း A minor 7 မိတ်ကိုင်မယ်ခုနကကိုင်နေရမယ်ထားပါနော်ဒီမှာပြီးရင် F at 9bien C G6 G ပဲပေါ့နော်ဒီလေးကိုင်းနေကောင်းတယ်အဲ့တော့ရိုးခွန်နေကိုင်းလို့ဆိုရင်ဒါပဲပေါ့နော်အဲ့တော့နေပြောင်းလိုက်မှာခုနကကတော့အဲ့လို keyboard လေးနဲ့ကိုအနေမြင့်ပေါ်လိုက်ပြောင်းပြီးတီးပေါ့ Okay အဲ့ဒါနဲ့တူတဲ့ progression key ပဲပြောင်းသွားတယ် E minor C G D E minor 7ကိုင်မယ်H9 လက်တကြွေလေးမှာရှင်းနော်ပြီးရင် G D7 ကိုင်မလားဒါမှမဟုတ် D7 မှာ bass F sharp နဲ့ဟာကိုင်ရတယ်နောက်ဆုံးတစ်ခုကတော့ A key နဲ့ chord progression A F sharp minor G E ဒါလည်းအရင်သုံးများ chord progression ပဲเนาะ C key မှာလည်းသူ့ဟာနဲ့သူရှိတယ်ဒါတော့ A key ကိုချိန်ထားတဲ့ပုံစံပေါ့เนาะ
ခဲ့တဲ့ chord တွေပဲပြန်ကြိုင်မှာ A sus2 ပေါ့နော်ကြိုက်တဲ့လက်နဲ့ကြိုင်လက်ချောင်းနဲ့ကြိုင် A sus2 F sharp minor 11နော်1 2 open string ဒီမှာ1 နဲ့2ပြီးရင်ဒီ6 sus2 ဖြစ်မယ်နော်လက်ညှိုးတစ်ချောင်းနဲ့1 2နောက်တစ်ခုကတော့ E ပဲပေါ့နော် E chord ဒီလိုပဲကြိုင်တော့မယ်အဲ့တော့ chord တွေကအစားထိုးလို့ရတယ်အများကြီးရှိကျွန်တော်တို့အဆင်ပြေတဲ့ရနဲ့အစားထိုးလို့ရတယ်ကိုညံရှိတယ်လို့ပေါ့နော်အစားထိုးလို့ရတယ်အခုကျွန်တော်ပြခဲ့တဲ့အားလေးကကျတော့ beginner အဆင်ပဲရှိတယ် chord progression ထဲမှာအဲ့လို chord လေးတွေစမ်းပြလေးကိုင်ရအောင်ပါ beginner အဆင်ပေါ့နော်တခြားကိုင်လို့ရတဲ့နည်းလမ်းတွေလည်းအများကြီးရှိတယ်အဲ့တော့အားလုံးပဲအသုံးတည့်မယ်လို့ထင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့မယ်